အားလုံးပဲမင်္ဂလာပါကျွန်တော်တို့ကျွန်တော်ရဲ့နာမည်ကတော့ Mr. Gay ဒီနေ့မှာကျွန်တော်ကတော့ Basketball အဖွဲ့ရဲ့ဗီဒီယိုလေးကိုရိုက်ပြရဖြစ်ပါတယ်ကောင်းတကိုရှင်လေကောင်းတကိုချစ် Channel ပါကျွန်တော်ကတော့ Mr. Gay သူ့ရဲ့ for ဗီဒီယိုလေးကိုရိုက်ပြရဖြစ်ပါတယ်ခင်ဗျာကျွန်တော်လည်းပါပါတယ် Glassy 101ပါဟုတ်ကဲ့ပါ Yeah Mr. Gay ဟုတ်ကဲ့ဒီမှာပါဗျာကျွန်တော်တို့ဒါကိုဒီဟစာရီကိုဗာနေရေးလဲဆိုတော့သိကြလားဗျာသိကြရင်တော့ကောမမှာသိကြတယ်ဆိုပြီးရေးရပါနောက်ပိုင်းမှာတော့ကျွန်တော်တို့အဲ့ရေးထားတဲ့ဟာလေးကိုပြောပြမှာဖြစ်ပါတယ်โอเคโอเคအားလုံးပဲဘိုင်ဘိုင်ပါ